ရက်ကနေ16ရက်နေ့ထိတပတ်အတွင်းတနင်္သာရီသတင်းအစီအစဉ်ကိုတင်ဆက်ပါတော့မယ်ခင်ဗျာ။ဒီအစီအစဉ်ကိုဒဝဲဝက်အဖွဲ့သားတွေကစူးစီးတင်ဆက်ထားတာပါ။တရချောင်းမြို့နယ်ပဲတဲ့ရွာကပြည်သူစစ်လို့ဆိုတဲ့ပြည်စောတိအဖွဲ့ကိုပြည်သူကာကွယ်ရေးတပ်ဖွဲ့ကလာရောက်တိုက်ခိုက်ခဲ့ပါတယ်။စစ်ကောင်စီကလက်နက်တပ်ဆင်ပေးထားတဲ့ပြည်စောတိအဖွဲ့ဝင်30လောက်ကိုဒီဇင်ဘာလ14ရက်နေ့မနေ့ကတိုက်ခိုက်ခဲ့တာပါ။တိုက်ပွဲဟာနေ့လယ်အချိန်ထိကြာခဲ့ပြီးပြည်စောတိဘက်ကထိခိုက်မှုတွေရှိသလို၄ယောက်ကိုအရှင်ဖမ်းမိခဲ့တယ်လို့ဆိုပါတယ်။တိုက်ပွဲအတွင်းဒေသခံ2ဦးလက်နက်ကြီးစထိမှန်ထားပြီးနောက်တဦးကတော့တနတ်ထိမှန်ခဲ့တယ်လို့ဆိုပါတယ်။ပဲတဲ့ရွာတိုက်ပွဲကိုစစ်ကူပေးဖို့လာတဲ့စစ်ကောင်စီရင်နှန်းဟာလဲဝဲရစ်ရွာနားမှာမိုင်းဆွဲတိုက်ခိုက်ခံလဲရပါတယ်။ပြည်သူကာကွယ်ရေးတပ်ကမိုင်းဆွဲခဲ့တာဖြစ်ပြီးနှစ်ဖက်အပြန်အလှန်ပစ်ခတ်ကြတယ်လို့ဆိုပါတယ်။ဒဝဲမြို့အဝင်မောင်းမဲရှောင်းရွာနားပြည်တော်စုလမ်းမပေါ်မှာရှိတဲ့ဖျားမဲစစ်စည်းဂိတ်ဟာဒီဇင်ဘာလ17ရက်နေ့ကပစ်ခတ်တိုက်ခိုက်ခံလဲရပါတယ်။အဲ့ဒီဂိတ်ကစစ်ကောင်စီတပ်ကိုပြည်သူကာကွယ်ရေးတပ်က3နာရီကြာပစ်ခတ်တိုက်ခိုက်ခဲ့တာလို့ဆိုပါတယ်။အဲ့ဒီစစ်ကောင်စီတပ်ဂိတ်ဟာအာဏာသိမ်းပြီးနောက်ပိုင်းမှာမှပွက်လက်ထားတာပါ။ဒီဇင်ဘာလ10ရက်နေ့ကလည်းအဲ့ဒီဂိတ်နဲ့အနီးအနားမှာရှိတဲ့ဇီးကြတိုးဂိတ်နားမှာစစ်ကောင်စီတပ်ကားတစီးမိုင်းဆွဲခံခဲ့ရပါတယ်။စစ်ကောင်စီတပ်သားတွေလိုက်ပါလာတဲ့ကားမိုင်းဆွဲခံခဲ့ရပြီးပစ်ခတ်မှုတွေလည်းဖြစ်ပွားခဲ့တယ်လို့ဆိုပါတယ်။ကလေးအောင်မြို့ရေးတော်ွယ်ကလန်းမပေါ်မှာရှိတဲ့ရဲတပ်ဖွဲ့ဝင်တဦးရဲ့နေအိမ်ကိုဒီဇင်ဘာလ10ရက်နေ့ကတနတ်နေ့အပြစ်ခံခဲ့ရပါတယ်။ဒီလိုလာပစ်ချိန်မှာအဲ့ဒီအိမ်မှာလူရှိမနေဘူးလို့ဆိုပါတယ်။ပြီးခဲ့တဲ့အောက်တိုဘာလကလည်းကလေးအောင်တရားထိတ်မှာရှိတဲ့စစ်ကောင်စီဂိတ်ကို PDF ကလာရောက်ပစ်ခတ်ခဲ့ပါတယ်။မြိတ်ခရိုင်ပြည်သူ့ကာကွယ်ရေးမဟာမိတ်တပ်တွေကဒီဇင်ဘာလ12ရက်နေ့14ရက်နေ့တွေမှာပြည်သူတွေနဲ့တွေ့ဆုံဆွေးနွေးပွဲလုပ်ခဲ့ပါတယ်။ဒါဟာပြည်သူလူထုနဲ့ပထမဆုံးလုပ်တဲ့တွေ့ဆုံဆွေးနွေးပွဲဖြစ်ပြီးတနင်္သာရီမြို့နယ်ထဲကကြီးရွာတွေနဲ့ပင်လယ်ရွာတွေမှာပြုလုပ်ခဲ့တာပါ။မြိတ်ခရိုင်ထဲကပလောမြို့နယ်နဲ့တနင်္သာရီမြို့နယ်တွေမှာစည်ရီးအရှိန်မြင့်လာသလိုတစ်ဖက်မှာလည်းဒီလိုတွေ့ဆုံပွဲတွေပြုလုပ်လာတာပါ။ရေဖြူမြို့နယ်ပခေါ်စွန်းရွာသားတဦးဒီဇင်ဘာလ12ရက်နေ့ကနေအိမ်မှာပြစ်ဒဏ်ခံရပါတယ်။အသက်40ဝန်းကျင်ရှိဦးနေလင်းဦးကိုတနတ်သမား၄ဦးကစိုက်ကဲနဲ့လာပြီးပြစ်ဒဏ်သွားတာလို့ဆိုပါတယ်။ဦးနေလင်းဦးဟာရွေးကောက်ပွဲအကြိုကာလမှာကြက်ခံရေးပါတီကိုထောက်ခံဝန်းရံလေးရှိတယ်လို့ဒေသခံတွေကပြောပါတယ်။လောင်လုံးမြို့နယ်ထဲကအမျိုးသားနှစ်ဦးကိုပြစ်ခတ်ရှင်းလင်းလိုက်တယ်လို့လောင်လုံးပြည်သူ့ကာကွယ်ရေးအဖွဲ့ကထုတ်ပြန်ခဲ့ပါတယ်။ရဘဲရွာနေအမျိုးသားတဦးနဲ့ချောင်းဖျားကြီးရွာကအမျိုးသားတဦးကိုရှင်းလင်းခဲ့တာလို့ဒီဇင်ဘာလ12ရက်နေ့ကထုတ်ပြန်ခဲ့တာပါ။ရဘဲရွာနေအမျိုးသားကပြူစောတိနဲ့စစ်ကောင်စီတပ်ဖွဲ့တွေနဲ့ပေါင်းပြီးခရီးသည်တွေကိုစစ်ဆေးတာပြူစောတိအဖွဲ့ဝင်တွေကိုစုဆောင်းစည်းရုံးတာတွေလုပ်နေတယ်လို့ဆိုပါတယ်။ချောင်းဖျားကြီးရွာမှာနေတဲ့အမျိုးသားကစစ်ကောင်စီကယာအိမ်မှုဖြစ်ပြီးစစ်ဘေးရှောင်လာသူတွေအကြောင်းရဲစခန်းကိုတည်င်းပေးတိုင်ကြားနေသူလို့ထုတ်ပြန်ချက်ကဆိုပါတယ်။တဝဲအရှိတော်နယ်ဖြစ်တဲ့တင်ကန်းတုံးရွာကနေရက်ပြန်လာတဲ့စစ်ဘေးရှောင်အမျိုးသားတဦးအသက်ခံရတဲ့အတွက်ဒေသခံတွေနေရက်မပြန်ရဲဖြစ်နေကြပါဗျ။စစ်ကောင်စီတပ်ကအဲ့ဒီဒေသကိုဒီဇင်ဘာလ၄ရက်နေ့မှာစစ်ကြောင်းထိုးလာလို့ဒေသခံတွေထွက်ပြေးနေကြရတာပါ။နောက်တရက်မှာတော့နေအိမ်ကိုခဏပြန်လာတဲ့စစ်ဘေးရှောင်အမျိုးသားတဦးပြစ်ဒဏ်ခံလိုက်ရပါတယ်။ဒီလိုပြစ်ဒဏ်ခံရပြည့်တဲ့နောက်မှာတော့ဒေသခံတွေဟာနေရက်မပြန်ရဲကြသေးပဲနီးစပ်ရာဆွေမျိုးတွေနဲ့တဝဲမျိုးပေါ်မှာပဲဆက်နေကြတယ်လို့ဆိုပါတယ်။တနင်္သာရီမြို့နယ်အနောက်မော်တုံးရွာကစစ်ဘေးရှောင်နေရတဲ့ကလေးငယ်တွေဝမ်းလျှောဝမ်းပြည့်ရောဂါဖြစ်နေပြီးဆေးဝါးတွေလိုအပ်နေပါတယ်။ပြီးကြတဲ့လလေကအဲ့ဒီရွာမှာနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပြီးဒေသခံ900ဝန်းကျင်ဟာတောတောင်တွေထဲထွက်ပြေးတိမ်းရှောင်နေကြရတာပါ။အဲ့ဒီစစ်ဘေးရှောင်တွေထဲကကလေးငယ်အချို့ဟာဝမ်းပြဲဝမ်းလျှောရောဂါဖြစ်နေကြတာလို့ဆိုပါတယ်။အခုချိန်မှာတော့ဆေးဝါးကုသဖို့အတွက်ဆေးဝါးမလုံလောက်ဖြစ်နေပြီးအခက်တွင်နေကြရတာပါ။မြိတ်ကျွဲကူးလမ်းမှာဒီဇင်ဘာလ10ရက်ညကကားနဲ့ဆိုင်ကယ်တိုက်မိပြီးဆိုင်ကယ်ပေါ်ပါသူ3ဦးစလုံးတိဆုံသွားပါတယ်။ဆိုင်ကယ်စီးလာတဲ့ဇနီးမောင်နှမ်းမှာအခင်းဖြစ်နေရမှာပဲတိဆုံသွားပြီးအသက်7နှစ်အရွယ်မြေးဖြစ်သူကတော့ဆေးရုံမှာဆုံးပါသွားတာပါ။တနင်္သာရီတိုင်းတဲက HIV လူနာတွေကိုဆေးဝါးကုသပေးနေတဲ့နယ်စည်းမခြားဆရာဝန်များအဖွဲ့ကလူနာအသက်တွေလက်မခံတော့ဘူးလို့သိရပါတယ်။
HIV လူနာတွေကိုပြည်သူ့ကျန်းမာရေးဦးစီးဌာနသို့လွှဲပြောင်းပေးနေတာဖြစ်တဲ့အတွက်လူနာအသစ်လက်မခံတော့တာဖြစ်ပါတယ်။လူနာအဟောင်းတွေအနေနဲ့တော့လာမယ့်နှစ်ကုန်ပိုင်းအထိနယ်စည်းမခြားအဖွဲ့ရဲ့ကျန်းမာရေးဝန်ဆောင်မှုပုံမှန်ရနေမှာဖြစ်ပါတယ်။တနင်္သာရီတိုင်းတဲ့နယ်စည်းမခြားအဖွဲ့ကကူတာပေးနေတဲ့ HIV လူနာထောင်ကနန်းရှိပါတယ်။တဘာတဲဖို့လဲခွက်တွေကိုဖြတ်ခွင့်မပြုတဲ့အတွက်လောင်းလုံးမြို့နယ်ထဲကလက်သမားချင်းချင်းခက်ရန်ဖြစ်တာတွေရှိလာပါတယ်။လောင်းလုံးမြို့နယ်ထဲကလဲတွေဟာတီးခြားကုန်ထုတ်လမ်းမရှိဘဲအားလုံးတစ်ဆက်တစ်ဆက်တည်းဖြစ်နေတာပါ။အခုနှစ်မှာတော့အခါမဲ့မိုးကြောက်လဲခွင်းတွေထဲရေတွေတင်ကြန်နေပြီးစဘာတင်ဖို့ကားဒေါ်လာကြီးစဘာရိတ်ဆက်တွေဖြတ်သွားရင်လဲမြေပျက်စီးတာတွေဖြစ်လိမ့်ရှိပါတယ်။ဒီလိုဖြစ်လာရင်မိုးရာသီလက်ထွန်ချိန်မှာကုန်ကျစရိတ်ပိုများလို့လဲသမားတွေကစုလဲထဲဖြတ်ခွင့်မပေးချင်ကြတာလို့ဆိုပါတယ်။မြိတ်ကော်တောင်းလီရင်လက်မှတ်ခဟာအာနာသိမ့်ပြီးနှစ်နှစ်လောက်အကြာမှာသုံးစာကျော်ဈေးတက်သွားပါတယ်။အာနာမသိမ့်ခင်ကလက်မှတ်ခဟာ4000ခွဲဝန်းကျင်ရှိရာကအခုချိန်မှာတော့3000ခွဲအထိရှိနေတာပါ။မြိတ်ရန်ကုန်ခရီးစဉ်လဲအာနာမသိမ့်ခင်က7000လောက်ရှိရာကအခုဆိုရင်3900ကျော်ရှိနေပါတယ်။အာနာသိမ့်ပြီးတဲ့နောက်ပိုင်းလုံစာစီဈေးတက်လာလို့လက်မှတ်ခနှုန်ထားတွေလည်းတက်လာတာလို့ဆိုပါတယ်။အခုလိုနားဆင်ပေးကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာတောတာရှင်များကျမ်းမာချမ်းသာပြီးကြက်ဘေးအပေါင်းမှဝေးနိုင်ကြပါစေလို့ဒဝဲဝက်ဝိုင်းတော်သားများကဆုမွန်ကောင်းတောင်းပန်ပါတယ်ခင်ဗျာ